သမီးနဲ့တွေ့ဆုံမှုကနွေးထွေးမှုတွေပါပြောမနေသမီးကကျွန်တော်ရင်ပြောင်းဖို့ထဲမှာရှိတယ်ကျွန်တော်ပဲထိန်းသိမ်းထားတာကျွန်တော်သမီးကိုမိမိခဲရအော်စတြေးလျမှာကလေးနှစ်ယောက်တော့မွေးပြီးသွားပြီသူ့ရဲ့မွေးတဲ့သမီးကြီးကကျွန်တော်သားထဲတော်မှာတစ်နှစ်ကျော်ကျော်ကြီးသေးတယ်သူကရင်အိမ်တော်ပြုသွားတာအဲ့တော့သူတို့ကိစ္စကိုကျွန်တော်မပြောတော့ထားလိုက်တော့ဒါတွေကကျွန်တော်ကိုပေါင်ကိုလံထောင်းဖြစ်မှာဆိုလို့ကျွန်တော်ကငင်းငင်းတက်တက်ပဲဖြစ်ကြပါတယ်ကျွန်တော်သမီးကကျွန်တော်ရဲ့ရင်ခွင်အောင်မှာပဲရှိတယ်ကျွန်တော်ရဲ့စောင့်ရှောက်မှုအောင်မှာပဲကျွန်တော်သမီးကိုကျွန်တော်ထားတယ်နောက်ထပ်ကျွန်တော်သားလေး2ယောက်ရှိတယ်ကျွန်တော်မှာသားသမီး3ယောက်ရှိတယ်ကျွန်တော်အခုလက်ရှိကြီးရှုစောင့်ရှောက်နေတာကျွန်တော်သားသမီးတွေကြီးပဲကျွန်တော်အဆိုတော်ဖြစ်စေခြင်းတူဒါမှလည်းသူကတရှင်းသားဆိုတယ်ဟုတ်ပြီပညာပီးသားတော့ပါတယ်ဗျာကိုပဲပဲကိုပို့ပြီးတော့အာတန်သူတရှင်းဆိုတာပို့ပြီးတော့အာတန်နေဗျာအသူတရှင်းကျွန်တော်ကသူတရှင်းမဆိုခိုင်းဘူးသူကတိတ်တိတ်လေးဆိုဆိုပြီးတော့ကျွန်သူ့သူဗီဒီယိုရိုက်ပြီးတော့ကျွန်တော်ကိုပြန်ပြန်ပို့ပြီးတော့ပပါဘာဖြစ်ဆိုတော့လားကောင်းလားမကောင်းလားမမေ့တော့ဘူးနော်ဘာဖြစ်ဆိုတော့လားတွေ့တယ်မှာလားအားကြီးတွေ့ပါတယ်ဟုတ်ပါပြီဟုတ်ပါပြီသမီးចောင်းစာပဲ view site ဟုတ်ကဲ့အာပြီးရင်အသူကကျောင်းစာလည်းကြိုးစားပါတယ်သူအဆင့်နေပါကြီးကောင်းပါတယ်ကျောင်းပါတယ်ပညာကြီးတော်ပါတယ်ကျွန်တော်သမီးလေးအဲအခု तू ကတော့ကျွန်တော်ကြည့်ရတော့ဝါသနာတချင်းဆိုတာပို့ပြီးအားပါတယ်ကျွန်တော်ကတော့ကျွန်တော်သမီး तू ဘာလုပ်ချင်လဲဆိုတော့ပဲကျွန်တော်ကြည့်မယ်နံပါတ်1ကိုမထိခိုက်စေနဲ့နံပါတ်2ကိုနဲ့ပတ်သက်တဲ့ပတ်ဝန်းကျင်တွေကိုမထိခိုက်စေနဲ့သမီးကြိုက်တာလို့သမီးမိုက်တာလို့သမီးသဘောပဲ तू လည်းလူတယောက်ပဲလေ तू authority သူရှိရမှာပေါ့ဘုဖြတ်တန်းနေတဲ့ကိုယ့်ရဲ့ line ပေါ်ပါလေကိုယ့်ရဲ့အားရမှုရှိပါဟာကျွန်တော်တို့ကဘာလုံလို့ဘာချစ်ရဲ့ပါလူလူလာပြောကွယ်ပဲအစ်စီပဲကျွန်တော်တို့ကလုံးဝကျွန်တော်အားလုံးစင်ပြေတယ်ကမိသားစုနဲ့ဘယ်လိုဖြစ်သမလဲဆိုတော့ကျွန်မမိမကျွန်တော်နောက်တော့ထပ်မွေးခဲ့တာကျွန်တော်မိမမမွေးနိုင်တော့ဘူးတဲ့အဲ့ဒါနဲ့ကျွန်တော်တားစီထည့်လိုက်တော့တယ်အဲရှုပ်ဖြစ်နေတော့ကလေး73ယောက်လို့ဆိုရရောက်တော့မွေးချင်တာမိသားစုကြီးကားသမားသားသမီးတွေအများကြီးနဲ့ဟာပပဝုံနိုင်ဟာဝုံနိုင်နေကြာမိုက်တယ်အဲ့ဒါပြောဖို့ကောင်းတယ်ကျွန်တော်ဒီနေ့တည်းကျွန်တော် CV တက်ထွက်မယ်အရင်ဆုံးဥယျာဉ်မှုစီတခြင်းတစ်ပုဒ်ကိုကျွန်တော် online မှာတင်ပြီးတော့အရင်ထုတ်ဖို့ရှိတယ်ဥယျာဘာနောက်တော့နှလားပေါင်းလေးပေါ့7လပိုင်းတော့ဆိုပြီးနားတော့လေးရောဥယျာဉ်မှုရဲ့အဓိပ္ပာယ်ဟာအော်ဗောဥယျာဉ်မှုရဲ့လက်ထဲမှာရှိတဲ့ပန်းဥယျာဉ်ထဲမှာရှိတဲ့ပန်းတွေကဥယျာဉ်မှုလက်ထဲမှာစောင့်ရှောက်မှုနဲ့သူတို့အားလုံးကောင်းတယ်ဟာလားအပြင်လူကဖြစ်စီသူ့ကိုပန်းကျင်လို့ဖြစ်စီယူကျင်လို့ဖြစ်စီယူလိုက်ပြီဆိုရင်ဒီပန်းလေးကခေါင်းပေါ်မှာပဲဖြစ်စီဖျားဆင်မှာပဲဖြစ်စီဘယ်နေမှာပဲဖြစ်စီခဏတာပဲလှမယ်အများဆုံးခံပုံရက်ပေါ့ပပဆက်ဆက်ခံတစ်ပတ်ပေါ့အချိန်တိုင်အဲ့ဒါအမှန့်ဖြစ်သွားမယ်ဟုတ်တယ်မလားအဲ့တော့မိဘတွေနိုင်ငံတော်သမရဟာလူကြီးတွေမိဘတွေနောက်တော့ကိုလှုပ်နေတဲ့လုပ်ငန်းဆောင်တာအဖွဲ့အစည်းတွေရဲ့ခေါင်းဆောင်တွေကသူတို့ကဥယျာဉ်မှုတွေဖြစ်တယ်ခေါင်းဆောင်ဆိုတာလည်းဥဆောင်သူတွေကဥယျာဉ်မှုတွေပေါ့နော်အဲ့လိုမျိုးကျွန်တော်ပြောချင်ပါတယ်အဲ့တော့ဘယ်တော့မှမဆက်ရဘူးအခုလာမယ့်7လပိုင်းတော့ဆက်ဆင်ပြရအောင်အဲ့ဒါဆိုသမီးလေးလို့သမီးလေးတက်ကျွန်တော်သမီးတို့ကျွန်တော်ရည်ရွယ်ပြီးဆိုတာအဲ့ဒီမှာလည်းဖြည်းဖြည်းစင်စင်လင်းလိုက်တော့ကွယ်ဆိုပါတယ်ကျွန်တော်ရှိမှအများကြီးပြောခဲ့ပြီးပါပြီဗျာအားလုံးကိုကျေးဇူးတင်ပါတယ်